ျွန်တော်ဟာဖယားပိုင်တော်သူဖြစ်တယ်ဖယားရဲ့လူတွေဖြစ်တယ်ဆိုရောကျွန်တော်တို့ဘယ်လိုမျိုးသိနိုင်လဲဆိုရင်မဖြောင့်ဖြက်နိုင်တဲ့ဖယားသခင်ရဲ့ဝိညာဉ်တော်ကျွန်တော်တို့အထက်မှာတစိမ့်ခတ်ထားတာဖြစ်တယ်Hallelujah. ဖယားငါကိုပိုင်တယ်ဖယားငါဟာဖယားပိုင်တော်သူဖြစ်တယ်လို့သင်သင်ရဲ့တက်တာထဲမှာသင်အမြဲတမ်းအဲ့ဒီအရာကိုနော်တတိရပြီးသင်အသက်ရှင်မယ်ဆိုရင်တော့သင်ကြိုက်သလိုအသက်မရှင်တော့ဘူးဖြစ်တယ်။တွေးကြရစားစားရီသင်စားမှာမဟုတ်တွေးကြရနေရာကိုသင်သွားမှာမဟုတ်တော့ဘူး။တွေးကြရအလုပ်တွေသင်လုပ်မလုပ်တော့ဘူးဖြစ်တယ်။သင်အလုပ်လုပ်ခြင်းသင်ရဲ့ပြောဆိုခြင်းသင်ရဲ့စားခြင်းသွားခြင်းလာခြင်းအရာအလုံးကိုသင်ကယူဆိုင်တော့မယ်။ဘာကြောင့်မလို့လဲ။ဒီနေ့သင်ဟာပိုင်ရှင်ရှိတော်သူဖြစ်တယ်။အေးမယ်ဖယားသခင်ကကျမတို့ကိုတတိပေးနေတယ်အဲ့ဒီအရာကတော့ပိုင်လဲဆိုရင်တင်ဟာဖယားပိုင်တော်သူဖြစ်တယ်ဒါကြောင့်မို့တင်အသက်ရှင်ခြင်းတလို့အသက်ရှင်လို့မရဘူးဖြစ်တယ်ဆရာမရေကျွန်တော်တို့အသက်ရှင်ခြင်းတလို့အသက်ရှင်နေတာပဲဆိုပြီးတော့မှတင်ပြိုးရင်လည်းပြိုးဒါပေမဲ့ဖယားသခင်ကလည်းတင်ကိုအဲ့ဒီအရာခွင့်ပြုထားတဲ့ကာလရှိတာဖြစ်တယ်အဲ့တော့ဖခင်ရဲ့ခွင့်ပြုထားတဲ့ကာလကုန်သွားပြီဆိုရင်တော့ဒီနေ့ဖခင်ကသူ့ရဲ့မျက်မှောက်တော်ထဲကိုတင့်ကိုပြန်ဆွဲခေါ်လာမှာဖြစ်တယ်။အဲ့တော့ဖခင်ရဲ့မျက်မှောက်တော်ထဲကိုတင်ဘလို့လာခြင်းလဲ။ကောင်းကောင်းမွန်မွန်လာခြင်းလား။ဒါမှမဟုတ်တရွတ်တိုက်ဆွဲတဲ့အရာတွေနဲ့လာခြင်းလား။ဒုက္ခနဲ့လာခြင်းလား။မျက်ရည်မျက်ခွဲနဲ့လာခြင်းလား။ဒါတင့်ရဲ့ရွေးချယ်မှုဖြစ်တယ်။အာမင်။တေချာတာတစ်ခုကတော့ဖခင်သခင်ကသူ့ပိုင်တဲ့လူကို तू ကဘယ်တော့မှအဆုံးရှုံးမခံဘူးဖြစ်တယ်။ तू ပိုင်တဲ့လူကိုဖခင်ကသင်သူစီကိုမရရအောင်ပြန်ခေါ်มาဖြစ်တယ်။ဖခင်ရဲ့မေတ္တာကြောင့်နဲ့တင့်ကိုပြန်ဆွဲခေါ်มาဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်မို့ညီကောင်မတို့ဒီကာလဟာကျမတို့အမှုမဲ့အမှန်မဲ့အသက်ရှင်ရမယ့်ကာလမဟုတ်ဘူးဖြစ်တယ်။တတိဝရိယနဲ့ကျမတို့အသက်ရှင်ရမယ့်ကာလဖြစ်တယ်။ငါကိုငါမပိုင်ဘူး။ငါကိုဖခင်ပိုင်တယ်ဆိုရရကိုသိပြီးကျမတို့အသက်ရှင်ရမှာဖြစ်တယ်။အာမင်။ဒီနေ့ဖခင်ပိုင်တော်သူဖြစ်တယ်ဆိုတဲ့အရာကိုဒီနေ့နောက်ထပ်တစ်ခုအနေနဲ့ကျမတို့သက်တည်နေတဲ့ဗာမြင်တွေ့ရလဲဆိုဒီနေ့ကျမတို့နဲ့ဖခင်သခင်ဟာတားဖားခဲ့တော့ယဉ်ဒီဆက်ဆံခြင်းရှိတယ်။အာမင်။ဖခင်ကိုကျမတို့ကအဘလို့ခေါ်ခွင့်ရတယ်။ကဲအပြင်ကနော်နော်ကျမရဲ့ဒီမိသားစုမှာရှိတယ်။နော်ကျမကိုတခြားကလေးတွေကအမိုးလို့လာခေါ်ရရင်ကျမကိုကျမရဲ့အထက်မှာအယံကြီးအဲ့လောက်ခံစားမှာမဟုတ်ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူနဲ့ချမနဲ့တွေးသားတော်ဆက်မှုမရှိဘူးဖြစ်တယ်။ယဉ်နမှုတော့ရှိပေမဲ့တွေးသားတော်ဆက်မှုမရှိတယ်။မရှိဘူး။ဒါပေမဲ့ချမရဲ့သားသမီးတွေကချမကိုအမိုးအပါဆိုပြီးတော့လာခေါ်ရင်တော့ချမတို့ရဲ့တွေးသားတော်ဆက်မှုကသားသမီးဖြစ်တဲ့အခါမှာအပြင်ကလူတွေထက်ပိုသာတာဖြစ်တယ်။အာမင်။ဖခင်သခင်ကလည်းပဲဒီနေ့သူ့ရဲ့သားသမီးသူ့ပိုင်တဲ့လူဖြစ်တယ်ဆိုတဲ့အရာကိုသက်တည်နေတဲ့ဖခင်ကိုချမတို့ကယဉ်ကြီးရတဲ့အခွင့်သားဖခင်တို့ဖယားသခင်နဲ့ဆက်ဆံရတဲ့ခွင့်ပြားကပေးတာဖြစ်တယ်။ဟာလေလုယာ။ဒီနေ့ဖယားသခင်ကကျမတို့ကိုယံတူလိုမျိုးအပြစ်ရှိတဲ့လူမျိုးဆုံးမတော်မဲ့လူမျိုးတစိမ့်လိုမျိုးဖယားကကျမတို့ကိုမဆက်ဆံမှုဖြစ်တယ်။ကျမတို့လည်းပဲအဲ့လိုမဆက်ဆံဖို့ရန်အတွက်အရန်ရည်ချည်တယ်။ဒီနေ့သင်ဟာဖယားပိုင်တော်သူဖြစ်တဲ့ကြောင့်ဖယားရဲ့ကြီးစုတော်ပလင်တော်ချင်းမှာရဲရဲစွာနဲ့တိုးဝင်ရတဲ့အခွင့်ရပြီဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဖယားကြောင့်လိုင်းကြောက်ကြောက်ရွံ့ရွံ့နဲ့လာစရာမလိုဘူး။ဖယားမျက်မှောက်တော်ထဲကိုလိုင်းတင်ကြောက်ကြောက်ရွံ့နဲ့လာစရာမလိုဘူးဖြစ်တယ်။ရဲရင်စွာနဲ့ဖယားရဲ့မျက်မှောက်တော်ထဲမှာတင်လွတ်လပ်စွာနဲ့ပေါင်ဝင်ကြလို့ရတာဖြစ်တယ်။အာမင်။ဟာလေလုယာ။တတိယတစ်ချက်တည်တည်အနေနဲ့ဖယားပိုင်တဲ့လူတယောက်အနေနဲ့ဖယားပြတဲ့တည်တည်တစ်ခုကတော့ဘာလဲဆိုတင်ဟာဖယားရဲ့အမွေစားအမွေခံဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ဒီအရာကိုဖယားကကျမတို့ကိုပေးတာဖြစ်တယ်။ဘသူဝဲဖယားရဲ့အမွေကိုရတယ်လေ။ဖယားပိုင်တဲ့လူဖယားသားသမီးပဲရမှာပေါ့တစိမ့်လူကိုဖယားကပေးမလားမပေးဘူးအာမင်အဲ့ဒီအရာကဖယားသခင်တင်ကိုပိုင်တယ်ဆိုတဲ့အရာကိုဖယားကကျမ်းစာထဲမှာကျမတို့ကိုသက်တည်နေတဲ့ဖယားခင်ဒီနေ့ဖော်ပြထားတာဖြစ်တယ်တင်ဟာဖယားရဲ့လူဖြစ်တယ်ဖယားရဲ့အမွေစားအမွေခံဖြစ်တယ်ဟာလေလုယာအာမင်တင်ဟာတာမန်လူမဟုတ်ဘူးဖြစ်တယ်ဟာလေလုယာတင်တာမန်လူမဟုတ်ဘူးဖြစ်တယ်ဖယားရဲ့အမွေကိုစက်ခံမဲ့ဖယားရဲ့ကောင်းကြီးဖခင်ရဲ့ပိုင်ဆိုင်မှုတွေကိုသင်ဟာပြန်ပြီးတော့မှအမွေဆက်ခံအောင်မဲ့သူဖြစ်တယ်အာမင်